နှစ်ပေါင်း50ကျော်ကြာမှမြန်မာနိုင်ငံအနေနဲ့ပြန်လည်ရှင်ပြိုင်ပွဲခဲ့တဲ့ Miss Universe 2013ပြိုင်ပွဲမှာနိုင်ငံတကာအလှမယိန်နဲ့ရှင်မကကြိုတင်ပြင်ဆင်ချိန်နဲ့အတွေ့အကြုံတွေနဲ့ပါခဲ့တယ်လို့သိရပါတယ်။ဒီလိုပြောကြမှုကိုနိုဝင်ဘာလ13ရက်နေ့က RV Kingway ရန်ကုန်မြို့တွင်အပျော်စီးသင်္ဘောပေါ်မှာပြုလုပ်ခဲ့တဲ့ Miss Universe 2013ပြိုင်ပွဲအတွေ့အကြုံများဆိုင်ရာစာနယ်ဇင်းရှင်းလင်းပွဲမှာ Miss Universe မြန်မာမိုးဇော်ဝိုင်ကပြောကြားခဲ့တာဖြစ်ပါတယ်။ဒါ့အပြင် Miss Universe 2013ပြိုင်ပွဲရဲ့အတွေ့အကြုံတွေကိုရှင်းလင်းရမှာတော့မြန်မာနိုင်ငံအနေနဲ့နှစ်ပေါင်း50ကျော်ကြာမှပထမဆုံးချိန်ဝင်ရောက်ရှင်ပြိုင်ခဲ့ရတဲ့အပြင်ကြိုတင်ပြင်ဆင်ရချိန်နှဲပါခဲ့တာကြောင့်လည်းလိုအပ်ချက်တွေများစွာရှိခဲ့တယ်လို့ဆိုပါရစေ။အခုနှစ်မှာရှင်ပြိုင်ခဲ့တဲ့အတွေ့အကြုံတွေအားလာမယ့်နှစ်ပြိုင်ပွဲတွေမှာဝစ်စုံလမ်းလျှောက်မှုစတာတွေအားလုံးကိုပြန်လည်ပြင်ဆင်မှုတွေပြုလုပ်ဖို့လိုအပ်တယ်လို့ Miss Universe မြန်မာ Organization က National Director ဒေါ်ဆိုးယူဝေကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။Miss Universe မြန်မာမိုးဇော်ဝိုင်းကလည်းသူမရဲ့အတွေ့အကြုံကိုအခုလိုပဲပြောပြခဲ့ပါတယ်။မိုးဇော်နေတဲ့ဘဝထက်တာမျိုးလားတင်းတင်းလာလာ experience တောင် organization ကြီးရဲ့ထောက်ပံ့မှုတွေနိုင်ငံကြီးရဲ့ထောက်ပံ့မှုတွေနိုင်ငံကြီးကလည်းဒီပေါင်းပြောင်းဆောင်ပြိုင်ခဲ့ပြီးတော့ draft ကိုပြင်ကြတော့နော်။အဲ့ဒါဆိုတင်းတင်းတင်းအောင်ပြိုင်ပြီးတော့မပြရသေးဘူးပေါ့။အဲ့ဒီခါတော့ပုံပုံစူးစားလာကြတယ်နော်။ဟုတ်ကဲ့။ပြီးဆက်လာပြီပေါ့။ဒါပေမဲ့အရှိတစ်ပြည့်မှာ top fight တွေဝင်လာလို့ရှိရင်ဒီနိုင်ငံကနောက်ပြန်မှာသူက draft နဲ့ဆက်လာပြီးသူ့ရာဖမ်းကြပါရဲ့။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒီတော့ဒီလိုနိုင်ငံကြီးနဲ့ချုပ်တဲ့ခါမှာတော့သူ့ရဲ့ပြင်ဆင်ချက်ကမကြမ်းဟုတ်ပါပါတယ်သူကဟိုမေးတော့လဲစောင်းစီပိုင်းနဲ့ပါပေါ့နော်သူ့ရဲ့ပုံစံလူပုံကမဲမဲအင်းကြီးနဲ့ဘယ်သဘင်နဲ့သူတွေ့ရမယ်ဆာပြင်ဆင်ခဲ့ပေါ့နော်အာဒီလိုပြင်ဆင်ချက်လေးတွေကတော့ဆက်တွေ့နေအများကြီးလို့ပြင်ပြရပါဘူးခင်ဗျဒီလိုပြင်ဆင်လို့ရလားဆိုတော့လည်းမဟုတ်ဘူးလို့ပတ်ဖြစ်ပါတယ်ဒီလိုပြင်ဆင်ခဲ့ရတဲ့ Miss Universe Presidential ကမဟုတ်ဘဲတာပေါ့နော်ပြင်ဆင်ခဲ့တဲ့လူကဥက္ကဋ္ဌစကားပြောခဲ့သလားဆိုတော့အနည်းဆုံးမြန်မာနိုင်ငံကပါဝင်ရှင်ပြိုင်မှုတွေအနေနဲ့အခုလိုကြိုတင်ပြင်ဆင်မှုရချိန်နှဲပါခဲ့တာကြောင့်လည်းလာမယ့်နှစ်တွေမှာ organization အနေနဲ့ကြိုတင်ပြင်ဆင်ရယူဆောင်ရွက်သွားမှာဖြစ်တဲ့ပြင်အခုနှစ်ရဲ့ Miss Universe မြန်မာမိုးဇော်ဝိုင်းကလည်းအတွေ့အကြုံတွေဖြန့်ဝေပေးသွားမယ်လို့ဆိုပါရယ်။ဒါ့အပြင် Miss Universe မြန်မာ organization အနေနဲ့ Miss Teen ဖြစ်စေကျော်သက်လူငယ်တွေကိုရွေးချယ်က၄နှစ်၅နှစ်အချိန်ယူပြင်ဆင်မှုတွေပြုလုပ်သွားဖို့လည်းအစီအစဉ်ရှိတယ်လို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဆိုပါရှင်းလင်းပွဲမှာ Miss Universe မြန်မာ organization အနေနဲ့Miss Universe မြန်မာ Foundation ကိုစတင်တည်ထောင်ခါလူဒန်းမှုတွေကိုပြုလုပ်ခဲ့ပါတယ်။အဲ့လိုလူဒန်းရာမှာအမျိုးသမီးအသက်မွေးဝမ်းကြောင်းအိမ်နွေးမှုတည်နှံကြောင်းအတွက်လိုအပ်လျက်ရှိနေတဲ့ Beating Set နဲ့လူစွမ်းအားရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးအတွက်အမျိုးသမီးငယ်ရှိဦးကိုတည်နှံအနှံပေးမှုအဖြစ်အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးတည်နှံကြောင်းကိုငွေကျပ်16သိန်းလူဒန်းခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာလည်းအမျိုးသမီးတွေနဲ့ကလေးငယ်တွေအတွက်အဓိကကူညီပံ့ပိုးမှုတွေကို Miss Universe မြန်မာ Foundation ကဆောင်ရွက်သွားမယ်လို့သိရပါတယ်။